နဲ့ဘေးကိုလေးထပ်ပေးထားတဲ့ခဏတကူ Black Dragon Fall တော့တစ်ဖက်ကလည်း Sunford အနေနဲ့စပြီးတော့ပေးထားတယ်။ရိုင်းရောတင်မကောင်းဆိုမောင်ရှော့ကအနေကလေးနောက်ကျနေခဲ့တဲ့ခဏတကူမှာတော့တာတိုလည်းတစ်ဖက်ကကာဒီစီအနေနဲ့ပြန်ရောက် Rigsland နဲ့လမ်းရှိကအနေကလေးနောက်ကျသွားခဲ့တဲ့ခဏတကူပြန်ပြီးတော့ပေးထားတဲ့ Flicker တစ်ဖက်ကလည်း 3 man လေးပဲထောင်းထားခဲ့တဲ့ခဏတကူမှာတော့နောက်က Light Fall ကကာဒီစီပြန်ကျရပြ Speed of Decision သွားပြီးတော့ man နေခဲ့တဲ့ခဏမှာ channel ခဲ့တဲ့ debuff ကိုပါကင်းကောင်ထပ်ပြီးတော့လိုက်တာလို့များတယ်။ဒါမှလည်းဘေးကိုလေးတော့ဘိုးရနေပြန်ပြီး back line အောက်မှာ Furious Giant နဲ့ Soul Dragon တွေကပဲရှိနေမှာ offer တွေလည်းဘိုးကဖြတ်ပြီးတော့ပါလာတယ်။စာဖို့ပြန်ကျခဲ့တဲ့ခဏတကူမှာ Sandy Odia Bruce ကိုလက်ချနေတဲ့နောက်မှာတော့ debuff ကိုကာဒီစီပြန်ပြန်ပြီးမိမတဲ့ကောင်းတဲ့ရှိနေတဲ့ Super Punch ကို GP ဝင်ကြိုက်တယ်ကြာ။သိတော့မလွယ်သေးဘူး Blood Dragon Fall နဲ့ back line ကင်းကောင်လိုက်ရှာနေခဲ့တဲ့ခဏတကူမှာကာဒီစီတတဲ့ only ကိုဆက်ပြီးတော့ focus တဲ့ချင်းနဲ့ lead စီးပြီးနေပေးခဲ့တော့ damage တော့ Rigsland နဲ့ lash ကကာဒီစီပဲထပ်ရတယ် speed of decision ပါလာခဲ့တဲ့ damage တော့ AOG back line ကိုပြန်ကုန်မှာ Rigsland နဲ့ 2 man လေးပဲထပ်ထိထားခဲ့ဆိုရင်တစ်ဖက်ကလည်းငကားအောင်ခက်ခဲ့ Bruce ကိုလည်းရန်ပြလို့ပြပြရအောင်မော်ရှော့ကတိုင်းနဲ့တစ်ဖက်ကလည်းကင်းကောင်ဗရဲဆောက်လို့ကျိုးသွားတယ်ငကားရ back line ကိုပြေးတိုက်တယ်ဒီတဲ့ရှင်းနေတဲ့အရင်ကတည်းကကာဒီစီကတော့ထပ်ရတယ် Bigo opportunity Sunstone ကို2 man လေးပဲဖမ်းရတဲ့ Bruce ကို AOG နဲ့ back line ကိုဖြတ်ကုန်မှာ super face နဲ့ damage ကိုကြောက်ရင်ခက်တော့မှာထပ်ပေးရဖို့များနေခဲ့တဲ့ခိုက်တယ်မှာ2 man down ရမကေးပိုင်ကာဒီစီတာလိုဝတ်ဆက်ပြီးတော့သိမ်းလိုက်တာနောက်က3 k ဒီအပြေးဆက်လက်ပြီးတော့ရောက်ထားတယ်ပြောပါဦးအခုရငကားလေးယူကြီးနေပြီငကားကတော့ကောင်းတယ်ပြတ်သွားတဲ့ဒီအောင်တော့စိတ်ကြီးအောင်လို့ပြန်ပေါ်နေဆမ်းဖို့တောင်းနေကြတဲ့ဒီမှာတွေအားလုံးကချက်ပါတယ်တော့ဒီလိုတော့ပြီးနေကြတဲ့ offer တွေပါတယ်မှာတစ်ခါလည်းပြန်ပြီးတော့ပေးပြီးစားနေကြတာဆိုပြီးရစီထားဖို့ကြည့်ရတယ် offer တွေပါပေါ်ကတက်တဲ့ဒီအောက်မှာကင်းပေါက်တက်ကြတယ်ပုံလို့တော့မရနိုင်ဘူးဗျာဒါပေမဲ့ကာဒီစီချက်ပြီးအစိုးရချနေကြတဲ့ Prince ကပါချက်ပြီး super duper Prince တို့ကိုလည်းရှိတယ်တဲ့ကူပါဒါပေမဲ့ဒီပြန်ပြီးတော့ရဲ့ dive ကိုအောက်မှာစမ်းကြည့်အစိုးရနဲ့ပဲ overall နဲ့တော်ရင်းများနေတယ်ဒါနဲ့တော့ဒီလိုဆက်ပြီးတော့အော်ကာလီတန်ဆို3ပဲတော့တောင်းလျှောက်ပဲဆို3 Dragon ပြီးတော့တိုက်ပြီးကျန် Dragon တိုက်ပြီးကျန်နေသေးတယ်နော်မတော်ပြီးတော့ပြထားသေးတယ်တော့မှတင်းပြီးတော့တောင်းနေတာဘုံဘုံကြီးကမှဘာမှလုပ်လို့မရတော့ Bigo ပြသုံးထားတဲ့တော့မှတောင်းလျှောက်ဆိုတော့ကမ်းပြီးလည်းပြကြောက်လို့များနေတယ်ကြာကမ်းပြီးတော့သုံးနေမလို့ပြောင်းနေတော့သုံးပါ Root Offensive Free Call နဲ့သုံးနေခဲ့တဲ့ Super Prince ဘာမှလုပ်လို့မရနေနေပဲ7 minute ကျော်မှာပဲနောက်ကတက်ကြီးအကွာနဲ့တူ TLC ကတော့ game number 2မှာလည်းဆက်လက်ပြီးတော့အနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်အေး